ဆိုတဲ့ဦးသိန်းတန်ရဲ့ master beat တပုတ်ပါနော်ဒါပေမဲ့ကျွန်တော်အခုတီးပြတာကတော့ဒီသမီးဖြစ်သူဒီပို့တာလေးသိန်းတန်ပေါ့နော်ဟိုပြီးခဲ့တဲ့နှစ်ပေါင်း30ကျော်ကထင်တယ်သူထုတ်ခဲ့တာပေါ့နော်အဲ့ဒီပို့တာလေးရဲ့ version လေးနဲ့ကျွန်တော်တီးမှာဖြစ်ပါတယ်တီးထားတဲ့တကယ်အကူဆရာတွေကတော့ဒီ iron cross ကအကူတွေဖြစ်ပါတယ်သူတို့ဖန်တီးထားတဲ့လက်ရာကိုပြန်တီးပြခြင်းဖြစ်ပါတယ်ပေါ့နော် main လေးဆိုတဲ့ version ကိုတီးပြတာဖြစ်တဲ့အတွက်ကျွန်တော် G နဲ့တီးပါတယ်ဦးသိန်းတန်ကတော့ A နဲ့တီးတာအဲ့တော့ဒီ G နဲ့တီးတဲ့ပုံစံလေးအတိုင်းပဲဒီ second ဒီဒုတိယအကွက်မှာကာပိုလေးညှပ်ပြီး A နဲ့တီးရင် G position နဲ့တီးရင်ဦးသိန်းတန်ရဲ့ဟိုတီးပြန်ရမှာပေါ့နော်အဲ့တော့ main ကလေးတွေတီးမယ်ဆိုရင်ဒီ G လေးနဲ့တီးလို့ရတယ်ယောက်ျားလေးတွေဆိုမယ်ဆိုရင်ကျွန်တော်ကာပိုလေးကိုညှပ်ပြီးတော့ A နဲ့တီးမယ်ဆိုရင်ကာပိုဒုတိယအကွက်မှာညှပ်ရမှာပေါ့နော်တကယ်လို့ A နဲ့မဟုတ်ပဲ B flat တို့ B တို့နဲ့တီးမယ်ဆိုရင်3ကွက်4ကွက်တွေအဲ့လိုမျိုးရွှေ့ပြီးတော့ position နဲ့အဲ့ဒီ G position နဲ့တီးလို့ရပါတယ်အဲ့တော့ဒီတချင်းလေးကအရန်လွယ်ကူရိုးရှင်းတဲ့တချင်းလေးတွေပါဒါပေမဲ့တီးရတာအရန်အရသာရှိပါတယ်ကျွန်တော်တို့ intro မှာ G လေးနဲ့စရနော်ကျွန်တော်A minor ဖြစ်သွားတယ်ပေါ့နော်ပြီးရင် D B minor A minorပြီးရင် B minorအမှ D လေးဖြစ်သွားပြီပေါ့ဒါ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 ဆိုတော့ဒါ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 ဆို C ရောက်ပြီเนาะပြီး A minor လေးလာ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  B minor လေးပြီး A minor ဒါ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  C လေးရောက်မယ်เนาะပြီးရင် A minor နဲ့ D ဟပ်ပါလာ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 တာဒါဒါလာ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  A minor ဒါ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 ဒီအမ feel လေးလာမယ်နော်တီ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  B minor တီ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  G B minor တပါ A minor နဲ့ D နဲ့တပါပေါ့နော်ပြီးတော့အဲ့အတိုင်းပဲ verse တစ်ခေါက်ပြန်လာပါတယ်အဲ့လိုပဲ bass ပြီးကနေကြရင်အဲ့ feel မလာခင်မလို့လာလာဒါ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 ဒီဆိုပြီးတော့သူကအမှ chorus ပေါ့နော် chorus မှာ B minor လေးလာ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 ပြီး A minor ဒါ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  B minor ဒါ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 ပြီးရင် E minor လေးလာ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  A minor ပြီးရင် A7 လေးလာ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 ဆိုပြီးတော့လေဒီမှာဂျားပြက်အနေနဲ့ကျွန်တော်ပြောချင်တာကကျွန်တော်တို့ဒီ chorus မှာပေါ့နော် B နဲ့လည်းတီးလို့ရပါတယ်လာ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 တီဒါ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 ဆိုပြီးတော့လေကျွန်တော်နားထောင်တာတော့ B minor နဲ့တီးတာပေါ့နော်ဒါပေမဲ့နားထဲမှာလည်းအဲ့လိုမျိုး B နဲ့တီးတာလည်းကြားဘူးသလိုကျွန်တော်ထဲမှာခံစားလို့ပေါ့နော်ကျွန်တော်အဲ့ဒါလာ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  B7 လေးပေါ့နော်လာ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 တီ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 ဒါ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 လာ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 ကျေရာတာ A7 ပါနော်ကျွန်တော်တို့ဒီလိုလဲတီးလို့ရပါတယ်နော်ကျွန်တော် A minor ကင်ပြီးတော့လက်တကြွယ်လေးကိုနှစ်ကျိုးပို့လိုက်တာပေါ့နော်လက်ညှိုးလွတ်လိုက်ရင်ရပါပြီပေါ့ A7 အဲ့လိုတီးလို့လဲရတယ်ဒီနှစ်အကွက်မှာပဲပေါ့နော်နှစ်နဲ့၄ကျိုးနှစ်ကျိုးနဲ့၄ကျိုးအဲ့လိုမျိုးမတီးရင်လည်းဒီလိုတီးလဲရပါတယ်လာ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 အဲ့လိုလေးပါပဲဟိုနောက်ဆုံး ND ကလည်းပထမ verse ပြီးတော့လာတဲ့ feel လေးကိုပဲဟာပါနေနဲ့တီးတော့တာပေါ့နော်တီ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 
အဲ့တော့ဒီတစ်ချင်းမှာလက်ခတ်လေးတွေလည်းလိုလေးပါ verse မှာ down down up up down up down down up up down up verse မှာ chorus မှာကျတော့ down down up down up down up chorus မှာကျတော့နည်းနည်းလေးပြောင်းသွားတာအဲ့ဒီဖြောက်ထားတဲ့တစ်ခုလေးထည့်ပြီးတီးလိုက်တာပေါ့နော် down down up down up down up down down up down up down up အဲ့ဒါ chorus နော် verse က down down up up down up down down up up down up အဲ့တော့ဒီ intro လေးမှာဆိုရင်နော် da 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 solo ကလည်းသူ verse တစ်ခုကိုပြန်တီးတာပေါ့နော်အဲ့တော့အစဆုံးကတော့လွယ်လွယ်လေးတွေပါကော့လေးတွေပေါ့နော်ကျွန်တော်ဒီအလုံးလေးတွေဒီ intro နဲ့ solo အလုံးလေးတွေတစ်ချက်တီးပြပါမယ်ကျွန်တော်တို့နှစ်ကြိုးလေးပေါ့နော်ဒီလိုဆွဲလိုက်ပြီးတစ်အကွက်ကနေသုံးအကွက်ကိုပေါ့နော်သုံးကြိုးလေးသုံးကြိုးပေါ့နော်လေးအကွက်ငါးအကွက်ပေါ့တစ်ချိုးနှစ်ချိုးငါးအကွက်ပေါ့နော်ပြီးရင်ဒီလိုနော်ချိုးလေးဆွဲမယ်နော်သုံးချိုးမှာပြီးရင်တစ်ချိုးလေးတစ်ချက်လေးပဲတီးပါတယ်ပြီးရင်နှစ်အကွက်မှာနှစ်အကွက်နဲ့ငါးအကွက်ပေါ့နော်ဒီလိုလေးနော်ဟမ်းမအောင်လို့1 3 5ပေါ့နော်
နှစ်ကျိုးနှစ်ကျိုးဟောတယ်ပြီးရင်နှစ်ကျိုးနဲ့သုံးကျိုးလေးပေါ့နော်ရေဒိုဒါလေးကလေးလုံးတွဲလေးဖြစ်တဲ့အတွက်နည်းနည်းတော့လေ့ကျင့်ယူရမှာပဲเนาะဒါလေးကဟိုဘက်အပူပေါ့ A minor ဘက်ကလာတဲ့ဟာလေးပြီး D ကျတော့1 2 3 4intro လေးပါ solo ကလည်းအဲ့ဒါနဲ့ခက်စင်စင်ပါပဲ intro တိုင်းပဲလေပထမ6ပါးလေးပေါ့နော်ကျွန်တော်တို့ခုနှစ်အကွက်5အကွက်3အကွက်ပေါ့နော်တစ်ကျိုးမှာ3ကျိုးမှာခုနှစ်အကွက်5အကွက်4အကွက်ပေါ့အဲ့ဒါလေးတွေကိုကျွန်တော်တို့နှစ်ကျိုးမပါပဲပေါ့နော်တစ်ကျိုးနဲ့သုံးကျိုးနဲ့ကိုလက်တကြွယ်လက်ကလေးလေးအဲ့လိုမျိုးဒီဘက်မှာလက်ညှိုးနဲ့လက်ကလေးပြန်ဖြစ်သွားတာပေါ့နော်အဲ့ဒါလေးကိုဒီလိုလေးဆွဲတီးလိုက်မှာပေါ့ဖန်ကန်တဲ့လက်က3ချိုးတီးတယ်နောက်ပြီးအောက်ကလွတ်နေတဲ့လက်ကလက်ညှိုးဖြစ်ဖြစ်လက်တကြွယ်လက်ကလေးဖြစ်ဖြစ်လက်တကြွယ်ဖြစ်ဖြစ်တီးလို့ရတယ်ပေါ့နော်တစ်ချိုးလေး9ကွက်မှာတီးတယ်ဒီမှာဟာမတော်လေးလို့ရပါနော်
ထမ verse အပြီးနဲ့ဟို Andy လေးကလာတဲ့အလုံးလေးကလွယ်လွယ်လေးပါopen open ဒီကျိုးလို့တန်လေးပါนี่ကျိုးလို့တန်အဲ့လိုတွေတွားလာပါနော်